ီဗီဒီယိုမှာတော့ကျွန်တော်တို့အိတ်ဇဲထဲမှာဒီနေ့ရက်စွဲနဲ့ဒီနေ့နာယူထည့်ခြင်းနဲ့ဆိုလို့ရှိရင်အဲ short cut ကီးလေးရှိတယ်ဗောနော်အဲ့ short cut ကီးလေးကိုဘယ်လိုနှိပ်ပြီးတော့အဲဒီအိတ်ဇဲထဲမှာဒီနေ့ရက်စွဲနဲ့ဒီနေ့နာယူဘယ်လိုထည့်ရမလဲဆိုတာလေးကိုပြောပြသွားမှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော်တို့ဒီနေ့ရက်စွဲကိုလိုချင်တယ်ဆိုလို့ရှိရင်ကျွန်တော် keyboard ကနှိပ်ကမဲ့ short cut ကဘာလဲဆိုတော့ control key ကိုဖိထားပြီးတော့ width နှလုံးပေါင်းကီးကိုနှိပ်ပေးရမယ်ဗောနော်အဲအင်္ဂလိပ်လိုဆိုရင်တော့ semi colon ခလုတ်လေးပေါ့အဲ့ဒါဘယ်မှာရှိလဲဆိုရင် JKLL ကဘီနာမှာရှိပါတယ် L ကဘီနာမှာရှိတဲ့ semi colon လေးပေါ့နော်မြန်မာလိုဆိုတော့ဝစ်ဆာနှလုံးပေါက်ပေါ့အဲ့တော့ control ပြီးထားပြီးတော့အဲ့ဝစ်ဆာနှလုံးပေါက်ကိုတွဲနေမယ်ဆိုလို့ရှင်ဒီနေ့ရက်ဆွဲရတယ်ဒီနေ့အခုအချိန်ကိုလိုချင်တယ်ဆိုလို့ရှင်တော့ control shift ကိုပြီးထားပြီးတော့ sonar ကဝစ်ဆာနှလုံးပေါက်ကိုပဲပြန်နှိပ်ပေးပါအာဒါဆိုလို့ရှင်တော့အာကျွန်တော်ဒီမှာအခုနိုင်အချိန်ကိုရသွားမယ်ပေါ့နော်အဲ့တော့ဒါကတော့ကျွန်တော် shortcut နဲ့သွားတာဖြစ်တယ် formula နဲ့လည်းသွားလို့ရပါတယ် formula နဲ့သွားမယ်ဆိုလို့ရှင်တော့ကျွန်တော်ဒီနေ့ရက်ဆွဲနဲ့နော်ဒီနေ့ရက်ဆွဲနဲ့နာယူသိကြတယ်ဆိုရင်ကျွန်တော်ညီမချင်းထို TO DAY 2 day ပေါ့နော်ပြီးရင်ခွဲစာခွင့်ပိတ်ရေးပြီးတော့ enter ခောက်ပါအဲ့ဒါဆိုလို့ရှင် sorry 2 day ကဒီနေ့ရက်ဆွဲပေါ့နော်ညီမချင်း2 day ခွဲစာခွင့်ပိတ်ပြီးတော့ enter ခောက်ရင်ဒီနေ့ရက်ဆွဲရတယ်အာကျွန်တော်တို့ဒီနေ့ရက်ဆွဲနဲ့နာယူလိုချင်တယ်ဆိုလို့ရှင်ညီမချင်းထိုးပြီးတော့ noun function ပေါ့နော်ကျွန်တော် noun formula ပေါ့အဲ့တော့ဒီမှာ noun ဆိုတဲ့ဟာကိုရေးမယ်ခွဲစာခွင့်ပိတ်ထည့်ပြီးတော့ enter ခောက်ပေးပါဒါဆိုရင်ဒီနေ့ရက်ဆွဲနဲ့နာယူရသွားပြီပဲဖြစ်ပါတယ်